အလုံးမဲ့မိင်္ဂလာပါဖိုတိုဇူဗီလော်လီယာနေပြောပြလေးချစ်ချစ်လိုက်ပါတယ်ဒီနေ့တော့ဇူဂါဒီမှာပေါ့နော်ခန်းကျင်သီးလေးနဲ့ကြက်ဦးလေးနဲ့ရှက်ထားတယ်လို့ရှင်ကျတော့ဒါကျတော့မြင်းခွာရွယ်လေးပေါ့နော်လို့ရှင်တော့ဒီဟာလေးကကျတော့ပြမွန်းကျင်ရွယ်အရှင်ရင်းလေးပေါ့နော်ဒါကတော့ဘာမှမပါဘူးရူးရှင်းရှင်းလေးချက်ထားတာပေါ့နော်ဆိုတော့ဒါလေးရင်းနဲ့စားမှာပါဆိုတော့ဒီခန်းကျင်သီးမြို့ဦးကဘာလို့ကြက်ဦးချက်လေးကိုတော့ဘလို့ချက်လဲဆိုတော့တစ်ချက်ပြပေးမယ်နော်သူတို့ကြက်ဥလေးကိုအရင်ပြုတ်ထားလိုက်မယ်ရင်းနှီးပွက်ပွက်စုမှာ9မိနစ်လောက်ပြုတ်ထားလို့ရှင်ရပါရဲ့နော်စီထဲမယ်စီပူလိုက်ဆက်နှွန်းလေးထည့်မယ်ဆက်နှွန်းလေးထည့်ပြီးလို့ရှင်သူတို့ကြက်တုန်ီလေးအရင်ထည့်လိုက်မယ်ပေါ့နော်ကြက်တုန်ီလေးအနေတော်လေးပေါ့နော်မွှေးလာပြီးတော့အယောင်လေးပြောင်းလာပြီးဆိုလို့ရှင်တော့သူတို့ကြက်တုန်ဖြူလေးကိုလည်းထည့်လိုက်ပါမယ်ရှင်ကြက်တုန်ဖြူလေးထည့်ပြီးတော့ကြက်တုန်မျိုးအနံ့လေးမွှေးလာပြီးဆိုရင်တော့သူတို့အစင်တင်လေးထားတဲ့ခရမ်းကျင်သီးလေးတွေကိုထည့်လိုက်မယ်ပေါ့နော်ခရမ်းကျင်သီးလေးပါထည့်ပြီးပြီဆိုလို့ရှင်တော့သူတို့ရတာအတွက်စားထည့်မယ်ပြီးလို့ရှင်အချိုမုံလေးနည်းနည်းလေးလည်းထည့်အောင်မယ်ပေါ့နော်ပြီးရင်တော့သူအယောင်တိမုံလေးလည်းထည့်ပါမယ်ရှင်ပြီးတော့သူကိုယ်တိုင်းစင်သေးဖုတ်ထားတဲ့ဒီငပိဖုတ်လေးထည့်မယ်ငပိအစိမ့်ထည့်လည်းရတယ်နော်ပြီးရင်တော့သူတို့အနံ့လေးမွေးသွားအောင်ပေါ့နော်ငံပြာကြီးလေး၃ပေါက်လောက်လည်းထည့်ပါအောင်မယ်ရှင်ဒါလေးကိုလုံးပြီးပြီဆိုရင်တော့သူတို့ရေလေးပေါ့နော်ရေလေးနည်းနည်းလေးနဲ့ပေါ့နော်ထည့်ပြီးတော့ဖုံးလေးအုပ်ထားလိုက်ပါမယ်ရှင်အဲအဲ့လိုမျိုးလေးလောက်ထားစင်တွေ့မှာပဲဆိုတော့သမင်းလေးချက်နေရဲ့ဒါသမင်းဒါတအောင်နောက်ဆိုရင်ရတော့မှာပေါ့နော်ဒါအဆန်လေးတွေကုန်ပြီးတော့တပွက်နှစ်ပွက်လောက်ဆိုလို့ရှိရင်သူတို့ငှဲ့လို့ရပါပြီလို့ဒါဆိုသမင်းကိုသူငှဲ့လိုက်မယ်ပေါ့နော်သမင်းကိုဆိုတော့ဒီလိုမျိုးလေးငှဲ့ပါတယ်သမင်းလေးငှဲ့ပြီးတော့သူသမင်းပေါင်းရဲပြန်ထည့်ပြီးတော့ခဏလေးပြန်ပေါင်းထားလိုက်မယ်ပေါ့နော်ပြီးရင်တော့ခုနပြုတ်ထားတဲ့ကြက်ဥလေးကိုသူတို့အခုလိုမျိုးလေးပေါ့နော်တင်လိုက်မယ်ဒါကတော့ကြက်ဥကိုလွယ်တကူမတင်တတ်သေးတဲ့အင်ရှင်မအစ်လေးအတွက်သူကသူတင်နီးလေးကိုထည့်ပြထားတာပေါ့နော်ကျဲဦးကိုအခုလိုမျိုးတက်သားလေးနဲ့ပေါ့နော်အဲ့လိုမျိုးဇွန်းလေးနဲ့ပဲဖြစ်ဖြစ်ပေါ့အဲ့လိုမျိုးပပပပလေးပပပပပနဲ့ရိုက်ပြီးရောလေအခုလိုမျိုးလေးခွာချလိုက်ရင်တကယ်ကိုမြန်ပါတယ်လို့ပြီးရင်တော့ဒီလိုမျိုးလေးရိုက်ပြီးရောပဲပေါ့နော်ရေလေးနဲ့ပေါ့နော်ဖြန့်ချပြီးရောတင်လို့ရှိရင်လည်းလေတကယ်ကိုမြန်ပါတယ်လို့အကြောင်မလို့ကျဲဦးကောင်းကောင်းမတင်တတ်သေးဘူးဆိုလို့ရှိရင်ဇူးလိုမျိုးလေးတင်ကြည့်နော်ဒါဇူးကတသက်မဲ့ထည့်ပြီးတာပါရှင်ဆိုရင်ခုနလုံးထားတဲ့ရေလေးတွေလည်းခန်းပြီးတော့စီလေးပေါက်လာပြီဆိုရင်တော့သူတို့တင်ထားတဲ့ကြက်ဥလေးတွေကိုဓားလေးနဲ့ပေါ့နော်လေးကြက်လောက်မှွန်ထားလိုက်မယ်အဲ့လိုမျိုးလေးမှွန်ပြီးရောပေါ့နော်ဆိုဒီထဲကိုထည့်လိုက်မယ်ပေါ့နော်ပြီးရင်တော့မဆလာလေးလည်းနည်းနည်းလေးထည့်အောင်မယ်ပေါ့နော်ပြီးရင်တော့ကြက်ဥတွေကိုရသလေးစိတ်ဝင်အောင်ရေနွေးလေးနည်းနည်းလေးနဲ့ထည့်ပြီးတော့ဓားလေးကိုတစ်ပွက်နှစ်ပွက်လောက်ပေးပြီးတော့ပွက်လိုက်မယ်ပေါ့နော်ပြီးတော့ရေလေးခန်းဝါပြီဆိုလို့ရှိရင်သူတို့ရန်ကိုရသရှိရဲ့ခရမ်းကျင်ဒီကြက်ဥချက်လေးရပြီပေါ့နော်ဒီဟာလေးကကြတော့ကြက်ဥကနည်းနည်းဤတယ်ခရမ်းကျင်ဒီချင်းချင်းပြုံပြုံလေးနဲ့ဆိုလို့ရှိရင်လေသူ့အရသာလေးကအဆက်သွားပြီးတော့လေစားလို့တကယ်ကိုကောင်းတယ်ဇူးကတော့အရန်ကိုကြိုက်ပါတယ်လို့ရေလေးလဲခန့်လာပြီဆိုတော့ဒီအနေတော်ဆိုလို့ရှိရင်သူတို့စားလို့ရပြီပေါ့နော်ဒါဆိုလို့ရှိရင်ဇူးစားပြီးတော့စားပါတော့မယ်ရှင်ချက်ရပြေရတာမောသွားပြီဆိုတော့စပြီးတော့စားပါတော့မယ်ရှင်ဒါလေးပေါ့နော်ကြက်ဥလေးဒါလေးဆိုအနှစ်ကလေးပါကော်လိုက်အောင်မယ်နော်ဒီမှာမြင်းခွာရယ်လေးမြင်းခွာရယ်လေးရဒီမှာဆိုအခါတည်းပေါ့နော်နယ်ဖို့အတွက်ထည့်ပြီးသားဆိုတော့ဒါလေးနယ်လာအောင်မယ်ပေါ့နော်ကိုအိမ်စားဖို့ပဲဆိုတော့လက်လေးနဲ့ပဲဆိုနေလိုက်ပြီပေါ့နော်မြင့်ခွာရတော့လေးဆိုတော့ကြိုက်တယ်အဆလို့ရှင်ဇုခုမှာမြင့်ခွာရလည်းနေပြီးသွားပြီဆိုတော့ဇုစပြီးရောစားပါတော့မယ်ရှင်ဒါဟိချန်တော့ဆိုမြုပ်သီးလေးမထည့်လိုက်ရလို့ပေါ့ဒါမြုပ်သီးစိမ့်လေးပေါ်ကနေပြီးတော့ဖြူးထားတာပေါ့နော်မြင်းခွာရလေးတော့လက်လေးနဲ့ပဲယူလိုက်တော့မယ်နော်ဆက်တပါချစ
ဒါကင်မွန်ချိန်ပါအရှင်ရင်းလေးこちゃこか。ညီကလည်းစိတ်နဲ့နဲ့များပါစိတ်ကြက်တယ်များတဲ့ချက်ဦးနှလုံးစားမယ်ထမင်းကိုသူကလေဟိုကလေဘယ်လိုပြောမလဲပါအိုးနဲ့ချက်ပဲမယ်လေငှက်ချက်တော့ထမင်းလေးကဖောက်ဖွာလေးနဲ့စားလို့ကောင်းတယ်တထွေလေးဘာလို့လုံးစစ်စစ်မဖြစ်တော့ဘူးပေါ့လေငင်းခွာရနာလေးရလေမှုမွေးလေးနဲ့စားလို့ကောင်းတယ်ငင်းခွာရအဲ့လိုပြီးကြရရအနံလေးရကြရစားခြင်းတော်တော်လေးစားလို့ကောင်း
ောက်ဒီစမ်းနောက်ဆက်ဆက်လေးနဲ့ရှယ်ပဲအဲ့တော့ဒီအရန်ချိန်နေမှာဆိုလို့သူဒီမှာပဲအဆုံးသတ်လိုက်ရပါမယ်နော်သူဗီဒီယိုလေးကိုစောင့်ကြည့်ပြီးလေးကျေးဇူးများတင်ပါတယ်နောက်ဗီဒီယိုမှာဆိုပြန်တွေ့ကြမယ်အားလုံးပဲတတ်တာ